ကျွန်တော်တို့ဒီနောက်တစ်ခါတော့တက်သေးမှာပြောနေကြတဲ့စကားရှိအဲ့ဒါကဒီတော်လိုင်းကြီးလုပ်နေတာအထူးသဖြင့်ဒီအမတ်စတာတို့ဆိုရင်လူငယ်တွေလည်းဖြစ်တယ်ပေါ့နော်နိုင်ငံတကာမှာလည်းဝင်ဆက်နေတာပြီးခဲ့ဒီရက်ပိုင်းမှာဆိုလို့ရှိရင်ကျွန်တော် Time Magazine ရဲ့ဒါဒီပေါ့ဒီအောက်စားလောက်မှုရှိတော့အမျိုးသမီးရောက်တရာမှာအဲ့တော့ဒီလိုတော်လိုင်းကြီးတွေလုပ်နေတာကဟိုဒေါ်လာစားဖို့လို့လားဒေါ်လာတွေရလို့လားအဲ့လိုနိုင်ငံသားမီဒီယာနေပြီးတော့ဒီလိုတွေပြောရဲဆိုတာဒေါ်လာတွေဟာနေလို့လားဆိုတော့နောက်တစ်ခုကကျတော့ဒီတော်လိုင်းကြီးလုပ်တယ်ဆိုတာလူဒန်းစားတည့်ရလားဥပမာတက်ထဲကအမျိုးသမီးတွေပေါ့နော်တက်ထဲကဇနီးတွေအနေနဲ့သူကတော်လိုင်းကြီးလူဒန်းစားမဟုတ်ဘူးလို့သူတို့နားလေတာရှိတယ်ဆိုတော့အဲ့ဒီအပေါ်မှာရောဘလို့ပြောချင်လဲအခုတော်လိုင်းကြီးဟာဒီတက်ထဲကအမျိုးသမီးတွေနဲ့ဘလို့ဆက်ဆက်လဲသူတို့အနေနဲ့ဘာကြောက်ဒီတော်လိုင်းကြီးထဲမှာပါဝင်လာဖို့လိုတယ်လို့ပြောချင်လဲဗျပထမဆုံးအနေနဲ့ကတော့ဒီဒေါ်လာစားနဲ့လူဒန်းစားကိစ္စပေါ့နော်ဆိုတော့ကျွန်မအနေနဲ့ကခုနကပြောတဲ့ဟာကိုပြန်ဆက်ရမယ်ဆိုရင်ဒီဒေါ်လာရေးထဲမှာပါဝင်လာတာဒေါ်လာရေးဆိုတာဒါခီးရှည်တစ်ခုပဲလေနော်ပြီးလို့ရှင်အာနာသိမ့်မှုဆိုတာလည်းဒါကပထမဆုံးအကြိမ်မဟုတ်ဘူးဒါကအနည်းဖြစ်မှာဆိုလို့ရှင်တော့တတိယအကြိမ်မျိုးဖြစ်တာပေါ့နော်အာနာသိမ့်မှုကလည်းဆိုတော့ဒီတစ်ချောင်းမှာကျွန်မအနေနဲ့ကတော့ဒီခီးလန်းရှည်မှာ2017ကပါဝင်ခဲ့တယ်အချိန်စစ်ပေးနေတူဆိုတော့ပါဝင်ခဲ့တဲ့အချိန်မှာလုံရင်ကန်ရင်ထဲမှာကျွန်မဟိုအတွေးအခေါ်အရမှာပေါ့နော်ကိုပို့ပြီးတော့မှတိရမှာတက်ရမှာဖြစ်လာတဲ့အခါကျတော့ဒီလိုအတွေးအခေါ်မျိုးတွေကဒီစစ်အာဏာရှင်လက်အောက်မှာပညာရေးကိုအတော်အကြာပိတ်ထားတဲ့နိုင်ငံတစ်ခုမှာကျမတို့ကဒီနိုင်ငံတွင်းမှာရဖို့အတွက်မပြောဒီတော့ကြောင့်မို့လို့ကျမအနေနဲ့အင်္ဂလိပ်စာကိုရအောင်တက်အောင်လို့သင်ရတယ်ပြီးရင်နောက်မှာကျမနိုင်ငံတကာမှာပေါ့နော်တက်နိုင်သမျှဟိုလိုက်ပြီးတော့မှသင်ယူရတယ်ဆိုတော့သင်ယူရတဲ့အကြောင်းရင်းကလည်းဒီနိုင်ငံတွင်းမှာဖြစ်နေတဲ့စနစ်နဲ့ပတ်သက်တဲ့ပြဿနာဒီအာဏာအဆောက်အုံကိုဖြိုလဲချဖို့နဲ့ပတ်သက်ပြီးတော့မှကျမတို့ကဟိုအတွင်းကြကြပေါ့နော်ကျမတို့အယူအဆအရတော်၎င်းကျမတို့လက်တွေ့အရတော်၎င်းသိရမှာတက်ရမှာညားလာတဲ့အကြောင်းမို့လို့နိုင်ငံတကာကိုခြေဆန့်လာရတာပေါ့လေအနောက်တစ်ခုကတော့ကိုယ့်ရဲ့ဒီနိုင်ငံအတွင်းကပြဿနာတွေကိုကျမတို့နိုင်ငံတကာပို့ပြီးတော့မှကြားလာဖို့ဆိုလို့ရှင်လဲကျမတို့ကနိုင်ငံတကာနဲ့ချိတ်ဆက်ရတဲ့အခွင့်အရေးတွေနဲ့ချိတ်ဆက်လုပ်ဆောင်ရတာရှိတာအဲ့ဒီအဲ့လိုမျိုးလုပ်ရင်းနဲ့မှကျမရဲ့ဒီအလုပ်အကိုင်ကလည်းတစ်ဖက်မှာကျမတို့ research လုပ်တယ်ပေါ့နော်ဘယ်လိုလဲသူတေသနာဘိုင်းဖြစ်တဲ့အတွက်ကြောင့်မို့လို့သူတေသနာမှာဆိုရင်ကျမတို့ကိုယ့်ရဲ့အလုပ်ရှင်ကတကယ်လို့ဒါနိုင်ငံတကာအခွင့်အရေးတစ်ခုဆိုလို့ရှင်တော့ကျမတို့ကိုဒုက္ခလစာပေးတဲ့အခါမှာတော့ဒါဒေါ်လာနဲ့ဖြစ်တာပေါ့တကယ်လို့ဟိုယူရိုနဲ့ဆိုလို့ယူရိုပေးတဲ့အောင်သုံးတဲ့ organization ဆိုရင်တော့ကျွန်တော်ယူရိုနဲ့ပေါ့အချက်သုံးတဲ့ organization တော့ချက်ပေါ့ဆိုတဲ့အခါမှာကျွန်တော်တို့ကဒေါ်လာစားရမစားရဆိုတာထက်ဒါကတော့ကျွန်တော်တို့ကိုအလုပ်လက်ခံတဲ့အဲကျွန်တော်တို့အနေနဲ့ကိုယ့်ရဲ့တကူရည်အရာပေါ့နော်အလုပ်လုပ်တဲ့အဖွဲ့အစည်းမှာပေါ့ဒီဒါကတော့ကျွန်မရဲ့ဒီဒေါ်လာရင်းနဲ့မသက်ဆိုင်ဘူးကိုယ့်ရဲ့ professional ပေါ့နော်အာကိုယ့်ရဲ့ကျွမ်းကျင်ပိုင်နိုင်မှုနဲ့အလုပ်နယ်ပယ်အရာဒီလိုမျိုးညှင်းနှီးမှုဆက်ဆံရတဲ့အပိုင်းတွေတော့ရှိတယ်ပေါ့လေဆိုတော့ချက်စားရင်တော့ဟိုချက်ပေးတဲ့ organization ဆိုတော့ကျွန်မချက်စားတာပေါ့လေတော့ဆိုတော့ထားပါတော့ဆိုတော့ဒါကတော့ကိုယ့်ရဲ့ professional နဲ့ဆိုင်တဲ့ပြဿနာဖြစ်တယ်ဆိုတော့ဒေါ်လာစားဆိုတာအထက်ဒီဒေါ်လာရေးမှာတော့ကျွန်မအနေနဲ့တေချာလေးပြလုံလုံပြောနိုင်တာကအခုချိန်အထိဘယ်အရာကိုလုပ်ရင်တော့ကျွန်မကိုဘာပေးမယ်ဆိုတော့ဒီလက်ထိုးမှုအရာလုပ်ခဲ့တဲ့အရာတခုမှမပါဘူးအရာအလုံးဟာကျွန်မရဲ့ယုံကြည်မှုနဲ့ဒီလေးလာတင်ယူမှုအရာကျွန်မရဲ့ပြောင်းလဲလာတဲ့အတွေ့အကြုံတွေ့အခေါ်အရာအတွေ့အကြုံရပေါ့နော်ဟိုလှုပ်တင်လှုပ်ထိုက်တဲ့အရာကိုအဲကိုယ့်ရဲ့မလုံနိုင်ရင်တော့မှဟိုတတိမွေးပြီးတော့မှလောက်ခဲ့တဲ့အရာဖြစ်တယ်ဒါတော့ကျမအနေနဲ့အာမခံပြီးတော့မှဟိုပြောနိုင်တယ်ပေါ့လေဆိုတော့နောက်တစ်ခုကကျတော့ဒီလူဒန်းစားပြဿနာတော်လန်ရေးလူဒန်းစားဆိုတာတိချမရှိဘူးတော်လန်ရေးလူဒန်းစားဆိုတာအတွေးခေါ်လူဒန်းစားတော့ရှိဘာလို့ဆိုအတွေးခေါ်အရာမှာကိုယ့်ရဲ့လက်ရှိအစာဖတ်မှုအရာကောပြီးလို့ရှင်ကိုယ့်ရဲ့လေးလာမှုအရာကောလက်ရှိရှိနေတဲ့အဝန်ဝိုင်းထဲမှာကိုယ့်ရဲ့ပြဿနာတွေဟာဘယ်အယူအဆနဲ့ဘယ်အတွေးအခေါ်နဲ့ကျမတို့ကသက်ဆိုင်နေတဲ့အရာဖြစ်တယ်လေပြီးတော့ပြဿနာအရင်းမြစ်ကဘာလဲဆိုတာဟာကိုကျမတို့ကပို့ပြီးတော့မှတွေးခေါ်နိုင်လေလေဒီလူတန်းစားကပို့ပြီးတော့မှတော်လန်ရေးမှာအင်အားကောင်းတဲ့ဟိုလူအုပ်စုအဖြစ်ပေါ့နော်ကျမတို့ကွဲပြားလာလေလေပဲပေါ့နော်ဆိုတဲ့အခါမှာကျတော့ဒါကဟိုဒီလူအတိုက်ဝန်းတစ်ခုထဲမှာပဲဒါပေမဲ့တွေးခေါ်တဲ့ကျမတို့ရဲ့စုပ်ယူတဲ့အရာတွေအရာကျမတို့ရဲ့ဟိုရှုမြင်သုံးသပ်တဲ့အပေါ်မှာမူတည်ပြီးတော့မှဒါဟိုတဖြည်းဖြည်းနဲ့ပေါ့နော်အယူအဆရကွဲပြားလာတယ်ကွဲပြားချက်ဖြစ်တယ်လို့ကျွမ်းအနေနဲ့တော့ဒီလိုမျိုးအရင်ဆုံးပြောချင်တယ်ဆိုတော့ခုနကပေါ်ပြခဲ့တဲ့အတိုင်းပဲကျွမ်းအနေနဲ့ဒီကျွန်တော်တို့မိသားစုအနေနဲ့ကဒီစစ်အုပ်စုရန်တရားကနေပြီးတော့မှထွက်ဖို့အတွက်ကိုဆုံးဖြတ်ချက်ချခဲ့ရတဲ့မိသားစုတွေနဲ့ကတစ်ခုဖြစ်တယ်တစုဖြစ်တယ်ဆိုတော့ကျွန်တော်တို့အတွက်လည်းဒါအရန်ခက်ခဲခဲ့တဲ့ဆုံးဖြတ်ချက်တစ်ခုဖြစ်တယ်ဘာလို့ဆိုလို့ရှိရင်အဲ့ချိန်မှာကျွမ်းအနေနဲ့ကလည်းဒါအသက်6နှစ်အရွယ်ကျွမ်းရဲ့ဟိုမောင်မားရရှိသေးတယ်ဆိုတော့ကျမရဲ့အဖေကဒါဟိုစစ်ပညာကိုသင်ထားတဲ့ဒါသူ့ရဲ့ professional လုပ်ငန်းဖြစ်တယ်ပေါ့နော်ဆိုတော့ပြင်ပလောကကိုထွက်တဲ့အခါမှာအာစာဝတ်နေရေးအရာဒါတော်တော်လေးကိုခက်ခဲတဲ့အဆုံးဖြတ်ချက်တစ်ခုဖြစ်တယ်သူဝင်မဲ့လို့လည်းအာသူဝင်မဲ့လို့လည်းဒီနေရာမှာပေါ့နော်အမျိုးသမီးတွေရဲ့အခန်းကဏ္ဍကိုကျမပြောချင်တယ်
So, di lu mio, bua ya di mu ne sai ne song che che go, kan kai ma ma cha bi lo ma gong te bo ke de niya ma. Chuma ye ame ye, pia tan mu uji bi lo ma. A miu dami ye, a kan gana, pe yi ji ye lu chuma ro, a ku di yi ma, di ta mi ye. Ba su lu shen ye, si pi na ne mu ye, chuma ye a pia, tu juan jen ne di pi niya ye, ya lu liu, sun bi lo ma di pi ba lo gao, tre de ka ma. Kuna biu dami da zu wan ye shi ne. Tapi me, di lu shi ye me lu me, chuma ye mi ke ne ne da, a pi go, si da ma cha bo dra tuha, ma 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 ye di bi ke re, kan kai ma ma ye di bi ke re. ตติชิเกเลยติโลမျိုးมาตยาทะเพียงพี่เนอุชุ่งนี่แหละติตัดแท้อ่ะนี่ပြောมาทั่วปู่ด้วยตูหาอถอกปั่นกองဖြစ်แกสรเอาจ้วนอนเนี่ยนี่มาပြောเฉินน่ะก็จม้าตั่วก็ติโลမျိုးเป็ดตาได้ซုံးဖြတ်ချက်กูปะเนาะบวชเนี่ยเย็นပြီးတော့มาปั่นโบแกจม้าอเมียตะเกตะเกตัตติชิเยด้วยสรจม้าอั่วจม้ามีตาสู่ด้วยตูหาเตยก้าวมาเลยสรตู้เนี่ยดีเป็ดตาได้ซုံးဖြတ်ချက်เนี่ยคันยูฉะฤจังเว้ยจม้ารู้หาดีเนี่ยอู้เฉิงมายောက်ดาဖြ
ကျွန်တော်ကတော့ဒီတော်လာစားနဲ့လူလူဒန်းစားကိစ္စပေါ့နော်ဆိုတော့အဲခါကျတော့အခုကျွန်မဒီတက်တွင်းကညီမတွေကိုပြောချင်တာကဘယ်လိုသမီးတွေကအင်ထောင်တစ်ခုကိုထင်းချောင်းပေးတဲ့အုံမြင့်ဖြစ်တယ်ဆိုတော့ကျွန်မမေးတယ်။ အမျိုးသမီးတွေကအင်ထောင်တစ်ခုကိုထင်းချောင်းပေးတဲ့အုံမြင့်ဖြစ်တယ်ဆိုတော့ကျွန်မမေးတယ်။ဆိုအမျိုးသမီးတွေကဒီကိုယ့်ရဲ့ခင်မွန်းရဲ့ပေါ့နော်စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာလိုအပ်ချက်တွေကိုဒါအဓိကပံ့ပိုးနိုင်တဲ့သူတွေဖြစ်တယ်။ဒီလိုကြောင့်မို့လို့ကျွန်မတို့ဒီတက်တွင်းကညီမတွေနဲ့ပေါ့ဟိုတစ်ချိန်မှာကျွန်မပြန်စဉ်းစားကြည့်ပေါ့နော်အဲကိုယ့်ရဲ့သားသမီးတွေ
ตาเลยแท้อ่ะอนุธมีเนี่ยปูပြီးတော့มาစိတ်ခွန်အားနဲ့ခက်နိုင်ကြပါတယ်အဲ့ခါကျတော့ဒီမိသားစုရှေ့ရေကိုကြည့်ပြီးတော့มาပေါ့เนาะအမ်ရွေးချယ်ခြင်းမိမဲ့လို့လဲပြည်သည့်ဖြစ်နေပြီမဲ့လို့အဲ့တော့ဒီသူစစ်အားလို့ပို့အတွက်ဒါဆုံးဖြတ်ချက်ချဖို့အတွက်ဒီတွေ့ဝေတွန်းဆုံနေတယ်เนาะအဲကျမတို့ညီမတွေရဲ့ဒီခင်မုန်းတယ်တွေအတွက်ပို့အားအင်ဖြစ်ပေးကြဖို့တတ်တိရှိပေးကြဖို့အားပေးတ
ဒီကညီမရဲ့အတွက်ကိုဒါတမရပေးလိုက်တယ်တာဝန်ပဲလို့ကျမအနေနဲ့ဒီလိုရှင်းရှင်းလင်းလင်းမြင်ဆိုတော့ခုနကကျမအနေနဲ့ကတော့ဇနီးတယ်တွေကိုပိုးစောင်းပေးပြီးပြောတယ်ပေါ့နော်ဆိုတော့ဇနီးတယ်တွေလည်းမကောက်ဘူးဒီမိခင်တွေအဲတမီးတွေစားရှိတဲ့ဒီတက်တွင်းတဲ့အမျိုးသမီးတွေရတယ်ကိုနဲ့သက်ဆိုင်တဲ့ပြည်သူစစ်သားတွေပေါ့နော်အရေးကြီးတဲ့သူတို့ဆုံးဖြတ်ချက်တွေကိုချဖို့အတွက်ကိုအဲဖြစ်လာတဲ့အခါမှာကျမတို့အစိတ်မဟုတ်ပဲနဲ့ဆေးအဖြစ်ရှိနေဘူးလို့ဆိုတော့လက်ရှိမှာကလည်းလက်ရှိအချိန်တွေကိုလည်းကျွန်တော်ပြန်စဉ်းစားကြည့်ပါတော့။ဘယ်အချိန်ဘာဖြစ်မယ်မသိကိုကိုတိုင်းကဒါကင်းဆောင်နေရတဲ့အချိန်မှာတော့စစ်ကောင်းဆောင်တွေရဲ့နယ်ရုပ်အဖြစ်ကိုကျွန်တော်တို့ကစားခံနေရတဲ့အချိန်မှာဒီအမေအိုရီဇနီးတွေတမီးတွေကအမတွေညီမတွေကဒီတိုင်းလက်ပိုက်ကြည့်နေမှာဒီတိုင်းလက်ပိုက်ကြည့်နေလို့မရဘူးနော်။ဆိုတော့ဟိုပြင်ပကိုကြည့်မယ်ဆိုလို့ရှိရင်လည်းဒီလက်ရှိတော်လိုင်းရေးမှာအမျိုးသမီးရဲ့ပါဝင်မှုတွေကမနည်းဘူး။အဲ့ခါကျတော့ဒီဆန္ဒပြသပိတ်မောက်တဲ့နေရာနိုင်ငံရေးဥဆောင်တဲ့သူနေရာနောက်ဆုံးအခုဒီလက်နက်ကင်တော်လိုင်းတဲ့နေရာမှာဆိုရင်တော့မှကျွန်တော်တို့အမျိုးသမီးတွေကဒါကြားတဲ့နေရာမှာပေါ့နော်။နိုင်ငံအမောင်ထုတယ်မကြဖို့အရေးကိုထဲထဲဝင်ရုံးကန်ပါဝင်နေကြ။အခုဆိုရင်ဒါ၈လရှိပြီနော်။ဆိုတော့ဒီတက်တွင်းကညီအမတွေအနေနဲ့ကလည်းဟိုကိုယ့်ရဲ့မိမိရဲ့ကြရာနေရာမှာဒါတတိရှိရှိနဲ့ခိုင်ခိုင်မာမာပါဝင်လှုပ်ရှားကြဖို့အတွက်ကိုအာတိုက်တွန်းချင်တယ်။အခုလက်ရှိမှာလည်းလှုပ်ရှားနေတဲ့လူတွေရှိတဲ့အခါကြရင်လည်းပေါ့နော်။ကျွန်တော်တို့အမျိုးမျိုးကြုံလာတဲ့လောကနဲ့အမျိုးမျိုးကြုံလာတဲ့အခါမှာဒါစိတ်တက်မကြပါနဲ့။တခြားညီအမတွေနဲ့ပေါ့နော်အချင်းချင်းဒါအားပေးကူညီပြီးတော့ဒီရောက်နေတဲ့ညီမတို့ရောက်နေတဲ့လူငယ်ခန်းတွေကနေပြီးတော့ရုံးထွက်ကြဖို့ပါဝင်ကြဖို့တိုက်တွန်းပါတယ်ဆိုတော့မတရားမှုတွန်းလှန်မှုဆိုတာတော့ဘယ်သူမှမကြောက်ပဲမနေဘူးနော်။ဟိုသူရတတိစုလို့ဒီတတိနဲ့ပတ်သက်တဲ့အရာတွေကကျွန်တော်ကလုံနိုင်လို့လုံတဲ့အရာကိုဒါတတိလို့ဟိုကင်မိုးမတက်ဘူးနော်။ကျွန်တော်တို့မလုံနိုင်ဘူးလုံမလုံလုံနိုင်မယ်လို့မထင်ဘူး။တကယ်လဲကြောက်ရွံ့ရတဲ့အခြေအနေတစ်ခုမှာကျွန်တော်တို့ကမကြောက်ဒီအားမွေးပြီးတော့မှလုံလိုက်တဲ့အရာဒါတကယ်တတိဖြစ်တယ်ပေါ့နော်။ဆိုတော့ဒီလိုမျိုးဘယ်သူမှမကြောက်ပဲမနေပေမဲ့လို့ကျွန်တော်တက်တွေကညီမတွေစားရတယ်လည်းမသိဘူးဆိုတော့ကျွန်တော်ယုံတယ်။ဒီတဲ့ကြောင့်မို့လို့ကျွန်တော်တို့ဘဝသက်စားရမှာမှန်တယ်ခက်ခဲမယ်မှန်ပေမဲ့လို့အခုလှုပ်ရှားဆောင်ရွက်နေတဲ့သူတွေနဲ့ကျွန်တော်ချိတ်ဆက်ဖို့အတွက်ကိုဒီညနေပြီးတိုက်တွန်းချင်တယ်။ပြီးတော့ဖိနှိပ်မှုတွေကိုရုန်းကန်နေတဲ့ဒီတော်လိုင်းရဲ့အချို့အဖွဲ့မှာပေါ့နော်။ကျွန်တော်တို့သူရတတိရှိရှိနဲ့ဒီနေရာမှာဆက်ပြီးတော့မှရုန်းကန်တွန်းလှန်ချဖို့ကိုဒီညနေတိုက်တွန်းချင်ပါတယ်။